အားလုံးပဲမင်္ဂလာပါရှင် Hatters Funkin Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်မကဥမကြီးကင်ဆာဖြစ်ပွားစေနိုင်တဲ့အစားအစာ6မျိုးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကိုပြောခင်မှာကျွန်မရဲ့ channel လေးကနေအခုလိုကျမရင်နဲ့ဆိုင်တဲ့အသိပညာဝတ္ထုတွေကိုမျှဝေပေးသွားမှာဖြစ်တဲ့အတွက်ဒီ channel လေးကိုစိတ်ဝင်စားတယ်ဆိုရင် subscribe လေးလုပ်သွားပေးပါအောင်နော်ဟုတ်ပါပြီအဲ့ဒါဆိုရင်ကင်ဆာယောဂါတွေအကြောင်းပြောမယ်ဆိုရင်ကင်ဆာယောဂါတွေကဘာဖြစ်လို့ဖြစ်တာလဲပေါ့နော်ကင်ဆာယောဂါတွေဖြစ်ပွားစေတဲ့အကြောင်းအမျိုးမျိုးရှိတဲ့နေရာမှာကင်ဆာယောဂါတွေဖြစ်ပွားစေတဲ့ရာခိုင်နှုန်းများတဲ့လူတွေကအဓိကအားဖြင့်ဆိုရင်မျိုးရိုးကြောင့်ပေါ့နော်ကင်ဆာယောဂါမျိုးရိုးကြောင့်သူ့ရဲ့ဒီငွေဖွားလာတဲ့အချိန်ကလေးကသူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့ဂျင်းပေါ့မျိုးရိုးဗီဇမှာဒီကင်ဆာယောဂါဖြစ်ပွားစေတဲ့ဆဲတွေပါလာတဲ့လူတွေမျိုးရိုးဗီဇပါလာတဲ့လူတွေမှာကင်ဆာယောဂါဖြစ်ပွားနိုင်တယ်ပြီးရင်နောက်တစ်ချက်ကဒီမိသားစုရာဇဝင်မှာပေါ့နော်မိသားစုတွေကိုယ်နဲ့ဆွေမျိုးနှိစက်တွေထဲမှာအမျိုးအရင်းပေါ့အတူနေမိသားစုတွေထဲမှာကင်ဆာယောဂါဖြစ်ပွားတဲ့ရာဇဝင်ရှိတဲ့လူတွေမှာဆိုလို့ရှိရင်ကင်ဆာယောဂါဖြစ်နိုင်တယ်ပေါ့အဲ့ဒီအကြောင်းနှစ်ချက်ပြီးလို့ရှိရင်ကျန်တာတွေကကြတော့ဒီပတ်ဝန်းကျင်ကအချက်တွေပေါ့လွှမ်းမိုးပါတယ်ပြင်ပအနေနဲ့ပေါ့နော်ကင်ဆာယောဂါဖြစ်ပွားစေတဲ့အကြောင်းရင်းတွေကကြတော့ဒီကျမတို့ပြုပြင်လို့ရတဲ့အရာတွေပေါ့အဲ့ဒါတွေကကျမတို့ထိတွေ့မိတဲ့ဓာတုတက်ပစ္စည်းတွေကျမတို့စားသုံးမိတဲ့အစားအစာတွေပြီးရင်တချို့ဆေးဝါးတွေပြီးတော့ကျမတို့ခန္ဓာကိုယ်မှာဖြစ်တဲ့တချို့သောဒီယောဂါတွေပေါ့နော်အဲ့ဒီယောဂါတွေဆိုတာဥပမာဒီအဝလွန်တာတွေအဆီများတာတွေတွေးတိုးစီးကျူစသဖြင့်ပေါ့နော်အဲ့လိုမျိုးကိုယ်ကထိန်းသိမ်းလို့ရနိုင်တဲ့ထိန်းချုပ်လို့ရနိုင်တဲ့ယောဂမျိုးတွေပါအဲ့လိုယောဂမျိုးတွေကလည်းတကယ်တော့ပြင်ပအကြောင်းရင်းနေနဲ့ပေါ့နော်အဲ့ဒါတွေကလည်းကျမတို့ကိုကင်ဆာယောဂဖြစ်ပွားစေတာပဲဖြစ်ပါတယ်အဲ့တော့ဒီထဲမှာဥမာကြီးကင်ဆာကိုပေါ့နော်ဒီမျိုးရိုးလိုက်တာတွေလို့ရှိရင်ကျမတို့ရဲ့မျိုးရိုးဗီဇထဲမှာဒီကင်ဆာဆဲတွေပါနေတဲ့အပြင်ကိုဥမာကြီးကင်ဆာဖြစ်ပွားဖို့အတွက်ပြင်ပအကြောင်းအရာအနေနဲ့လွှမ်းမိုးတဲ့အချက်တစ်ချက်ကတော့ကျမတို့စားသုံးမိတဲ့အစားအစာတွေပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအစားအစာတွေကကျမတို့ရဲ့သွေးတဲ့ခန္ဓာကိုယ်တွေကိုပေါ့နော်အာဟာရဓာတ်တွေမစိုးယူခင်မှာအစားအစာခြေဖြတ်ဖို့အတွက်ပြီးတော့စွန့်ထုတ်ဖို့အတွက်ဒီအစားအစာတွေရဲ့အတူတူဒီဓာတ်ရိုက်ထိတွေ့မိတဲ့နေရာကကျမတို့ရဲ့အစာအိမ်ကနေတဆင့်ဥလန်းချောင်းပေါ့နော်အဲ့ဒါကကျမတို့အစားအစာတွေနဲ့အချိန်ကြာမြင့်စွာဓာတ်ရိုက်ထိတွေ့တဲ့နေရာပဲဖြစ်တယ်အဲ့အတွက်ဒီအစားအစာတွေမှာဒါကျမတို့ကိုကင်ဆာဖြစ်စေတဲ့ဓာတ်ပစ္စည်းတွေပါဝင်ခဲ့မယ်ဆိုလို့ရှိရင်ဒီဥမာကြီးကင်ဆာဖြစ်ပွားဖို့အတွက်အကြောင်းရင်းတွေအန္တရာယ်တွေပဲဖြစ်တယ်ပေါ့နော်အဲ့အတွက်ကျမကဒီနေ့ဒီဥမာကြီးကင်ဆာဖြစ်ပွားစေနိုင်တဲ့ဒီအစားအစာ6မျိုးကြောင့်ပြောပြပေးသွားမှာဖြစ်ပါတယ်ဥမာကြီးကင်ဆာဖြစ်ပွားစေနိုင်တဲ့ပထမဦးဆုံးအစားအစာကတော့ကျမတို့ဒီအနီရောင်ရှိတဲ့အသားတွေပါ red meat လို့ခေါ်တယ်ပေါ့နော်အဲ့အနီရောင်ရှိတဲ့အသားတွေကဆိုရင်ကျမတို့ကဘယ်လိုအသားတွေလဲဆိုတော့နို့တိုက်တတဝါတွေရဲ့အသားတွေပါဥပမာအားဖြင့်ဆိုလို့ရှိရင်ဝက်သားအမဲသားကျွဲသားစိတ်သားတိုးသားစသဖြင့်ပေါ့နော်အဲ့လိုနို့တိုက်တတဝါတွေမှန်သမျှရဲ့အသားအနီရောင်တွေပါပါတယ်ကြက်သားနဲ့ငါတော့မပါဘူးပေါ့အဲ့ဒီဒီအနီရောင်ရှိတဲ့အသားတွေကဘာဖြစ်လို့ဥမကြီးကင်ဆာဖြစ်ပွားစေနိုင်တာလဲဆိုရင်သူတို့ရဲ့ဒီအနီရောင်အသားဆိုတဲ့အတိုင်းသူတို့ရဲ့သွေးပေါ့နော်သူတို့ရဲ့သွေးနည်းဥထဲမှာပါဝင်တဲ့တန်တက်ပေါင်းထားတဲ့ heme ဆိုတဲ့အရာလေးပေါ့အဲ့ဒီ heme ဆိုတဲ့အရာလေးကဒီကျမတို့ရဲ့ဥလန်းချောင်းထဲကိုရောက်သွားတဲ့အချိန်မှာဥလန်းချောင်းကိုဖြိုခွဲပါတယ်အဲ့လို heme ဆိုတဲ့အရာလေးကိုဖြိုခွဲလိုက်တဲ့အချိန်မှာ N-nitroso compound ဆိုတဲ့ဓာတ်ပေါင်းတစ်ခုဓာတုပစ္စည်းတစ်ခုထွက်လာပါတယ်အဲ့တော့အဲ့ဒီအသားကိုခြေဖြတ်လိုက်လို့ထွက်လာတဲ့ဒီ N-nitroso compound ဆိုတဲ့ဓာတ်ပစ္စည်းတစ်မျိုးပါဆိုရင်ကျမတို့ရဲ့ဥလန်းချောင်းနံရံတွေကိုဒုက္ခပေးတယ်ဥလန်းချောင်းနံရံတွေကိုပျက်စီးစေပြီးတော့ဥမကြီးကင်ဆာကိုဖြစ်ပွားစေတာဖြစ်ပါတယ်အဲ့အတွက်ဒီအနေရောင်ရှိတဲ့အသားတွေကဆိုရင်ကျမတို့ဥမကြီးကင်ဆာဖြစ်ပွားစေတဲ့ပထမဆုံးအစားအစာဖြစ်ပါတယ်ဒုတိယအစားအစာကကြတော့ကျမတို့ရဲ့ဒီအစားအစာတွေပေါ့နော်အစားအစာတွေကိုမူလပုံစံကနေပြောင်းလဲပြီးတော့မှဒီအဆင့်ဆင့်ပြုပြင်ထားတဲ့အစားတွေပါအဲ့ဒါကို processed food or processed meat လို့ခေါ်ပါတယ်အဲ့တော့အဲ့ဒီအဆင့်ဆင့်ပြုပြင်ထားတဲ့ရည်ရွယ်ချက်ကအဓိကတော့ကျမတို့ကဒီအသားတွေအစားအစာတွေကိုပို့ပြီးတော့အရသာရှိစေဖို့တာရှည်ခံစေဖို့ဈေးကွက်ထဲမှာဖြန့်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဖြစ်ပါတယ်အဲ့တော့အဲ့လိုအစင်းစင်းပြုပြင်ထားတဲ့အစားအစာတွေကိုကျမတို့ကဘယ်လိုမျိုးတွေအနေနဲ့တွေ့ရလဲဆိုရင်ဒီစားနေထားတဲ့အစားအစာတွေအချောက်လုပ်ထားတဲ့အစားအစာတွေပြီးလို့ရှိရင်ဒီဝက်ဥချောင်းကြက်ဥချောင်းပေါ့အချောက်လုပ်ထားတဲ့အစားအစာတွေမှာဆိုရင်ဒီဝက်ပေါင်ချောက်တွေပါမယ်ပြီးရင်ဒီစီတုပ်ဘူးတွေပေါ့နော်ဒီစီတုပ်ဘူးမှာပါတဲ့အသားတွေပေါ့အဲ့လိုအသားတွေကဆိုလို့ရှိရင်လည်းကျမတို့အစစ်စစ်ပြုပြင်ထားတဲ့အသားတွေဖြစ်ပါတယ်အဲ့တော့ဝက်ဥချောင်းကြက်ဥချောင်းဝက်ပေါင်ချောက်အသားချောက်ပြီးလို့ရှိရင်ဒီအချောက်အချမ်းတွေစားနေထားတဲ့အစားအစာတွေစီတုပ်ဘူးတွေစသဖြင့်အဲ့ဒါတွေကဆိုလို့ရှိရင်လည်းကျမတို့ကိုဥမကြီးကင်ဆာဖြစ်စေနိုင်တဲ့အစားအစာတွေပဲဖြစ်တယ်ပြီးရင်ဒီအသားတွေအပြင်ကိုအသင့်စားခောက်ဆွဲကြောက်ထုတ်တွေကဆိုလို့ရှိရင်လည်းဒီအစစ်စစ်ပြုပြင်ထားတဲ့ခောက်ဆွဲတွေဂျုံတွေဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဥလန်းချောင်းနဲ့ပတ်သက်ပြီးဥမကြီးကင်ဆာဖြစ်ပွားစေတဲ့အစားအစာတွေဖြစ်ပါတယ်
အဲ့ဒီအစင်းပြုတ်ပြန်ထားတဲ့အစားအစာတွေကကျမတို့ဥမချေကင်ဆာဘယ်လိုဖြစ်ပွားစေနိုင်တာလဲဆိုရင်ခုနအရှိမကျွန်မပြောခဲ့တဲ့အတိုင်းပဲဒီအစစ်ပြုတ်ပြန်ထားတဲ့အစားအစာတွေကရည်ရွယ်ချက်ကတာရှည်ခံဖို့ရဲ့ပို့ပြီးတော့အရသာကောင်းမွန်ပြီးတော့ဈေးကွက်ထံမှာဖြတ်နိုင်မှုဖြစ်တယ်။အဲ့အတွက်အဲ့ဒီအစားအစာတွေမှာတာရှည်ခံဖို့သုံးထားတဲ့ဓာတ်ပေါင်းတွေပေါ့နော်ဥပမာ nitrite တို့ nitrate တို့အဲ့ဒီဟာတွေကစားစာတွေတာရှည်ခံဖို့သုံးပါတယ်အဲ့ဒီ nitrite တွေ nitrate တွေကိုကျမတို့ဥလန်းချောင်းတွေကိုရောက်တဲ့အခါခြေဖြတ်တဲ့အခါမှာခုနပြောခဲ့တဲ့ anitroso compound တွေအဖြစ်နဲ့သူတို့ကပြောင်းသွားပါတယ်အဲ့တော့ရှေ့ရဒီတခုမှပြောခဲ့သလိုပဲအဲ့ဒီ anitroso compound တွေကဆိုလို့ရှိရင်ဥလန်းချောင်းကိုပျက်စီးစေနိုင်တာဖြစ်တဲ့အတွက်ဒီအစစ်ပြုတ်ပြန်ထားတဲ့အသားတွေအစားအစာတွေခောက်ဆွဲကြောက်ထုတ်တွေစသဖြင့်ပေါ့နော်အဲ့ဒါတွေကဆိုလို့ရှိရင်လည်းကျမတို့ဥမချေကင်ဆာဖြစ်ပွားစေနိုင်တာဖြစ်ပါတယ်အဲ့အတွက်ဝက်ဥချောင်းကြက်ဥချောင်းဝက်ပောင်ကြောက်ဒီအချောက်လှမ်းထားတဲ့အစားအစာတွေစားနေထားတဲ့အစားအစာတွေစီတုတ်ဘူးတွေစသဖြင့်အဲ့ဒါတွေအပြင်ခောက်ဆွဲကြောက်ထုတ်တွေကကျမတို့ကတတိထားပြီးတော့စားသုံးရမယ်တတ်နိုင်ရင်ရှောင်ကျဉ်ရမှာဖြစ်ပါတယ်ဥမချေကင်ဆာဖြစ်ပွားစေတဲ့တတိယအစားအစာတော့စီကြောစာတွေဖြစ်ပါတယ်စီကြောစာတွေကဆိုလို့ရှိရင်စိုင်းနေမှာရောင်းတဲ့စီကြောစာပေါ့နော်အဓိကကတော့သူကဆိုလို့ရှိရင်ကြော်လို့ရှိရင်ပထမတစ်ချိန်ကြော်ပြီးသွားတယ်ကြော်ပြီးသွားတဲ့အချိန်မှာအဲ့စီကိုမသွန်ဖြစ်ဖ ೇನೆနောက်ထပ်ဒီ cycle တစ်ခုပြီးတစ်ခုပေါ့အကြော်ကိုတစ်ခုပြီးတစ်ခုထပ်ပြီးတော့ကြော်နေရမျိုးဆိုလို့ရှိရင်စီကအကြာကြီးအပူပေးထားတဲ့သဘောဖြစ်သွားပါတယ်စီကအကြာကြီးအပူပေးထားပြီးတော့စီကအကျက်လွန်သွားတဲ့အခါမှာသူကဒီပြေဝအစီအဖြစ်နဲ့ပြောင်းသွားပါတယ်အဲ့လိုပြောင်းသွားတဲ့အချိန်မှာဒီအကျက်လွန်သွားတဲ့စီဒီယာဆိုလို့ရှိရင် polycyclic aromatic hydrocarbon လို့ခေါ်တဲ့ဒီဓာတ်ပေါင်းတွေကိုထုတ်ပေးပါတယ်အဲ့ဒီ polycyclic aromatic hydrocarbon လို့ခေါ်တဲ့ PAH ဆိုတဲ့ဓာတ်ပေါင်းတွေကဆိုလို့ရှိရင်လည်းကျမတို့ရဲ့ဥလန်းချောင်းအတွင်းနံရံတွေကိုပျက်စီးစေပြီးတော့ဥမချေကင်ဆာကိုဖြစ်ပွားစေတာဖြစ်ပါတယ်အဲ့ဒီအပြင်စီတွေမှာပါဝင်တဲ့ပြေဝစီတွေပေါ့နော်ဖြစ်သွားတဲ့ပြေဝစီတွေကဆိုလို့ရှိရင်အဝလွန်တာနဲ့အဆီများတဲ့ယောဂတွေကိုဖြစ်ပွားစေပါတယ်အဲ့ဒီအဝလွန်ခြင်းနဲ့အဆီများတာတွေကဆိုရင်လည်းဥလန်းချောင်းကိုဓာတ်ရိုက်ဒုက္ခပေးနိုင်ပြီးတော့ဥမချေကင်ဆာကိုဖြစ်ပွားစေပါတယ်အဲ့ဒီအတွက်ကျမတို့ကစီကြောသားတွေကိုအထူးသဖြင့်ရှောင်ကျဉ်ရမှာဖြစ်ပါတယ်ကြက်ကြောအာလူးကြောပြီးအကျော်စသဖြင့်ပေါ့နော်ဒီချိန်ကြာကြော်ထားတဲ့အရာမှန်သမျှကိုကျမတို့ကရှောင်နိုင်ရှောင်မရှောင်နိုင်ရှော့စားရပါမယ်နောက်ထပ်ဥမချေကင်ဆာဖြစ်ပွားစေတဲ့အစားအစာ၄ခုမြောက်ကကြတော့ကင်ထားတဲ့အစားအစာတွေပါကင်ထားတဲ့အစားအစာတွေမီးကင်ထားတဲ့အစားအစာတွေကဆိုရင်ကျမတို့ကမီးကင်လို့ရှိရင်မီးသွေးနဲ့ကင်ပါတယ်အဲ့မီးသွေးကနေထွက်လာတဲ့ဓာတ်ငွေ့တွေကဆိုရင်ကျမတို့ဆက်လက်တောက်တဲ့အခါရတဲ့ဓာတ်ငွေ့တွေအစိတ်အတောက်တွေနဲ့အတူတူပဲဖြစ်ပါတယ်အဲ့အတွက်ဒီကင်ထားတဲ့အစားအစာမှာဒီမီးသွေးကနေထွက်လာတဲ့ဓာတ်ငွေ့တွေပါပေါင်းသွားတဲ့အချိန်မှာအဲ့ဒီဓာတ်ငွေ့တွေကဥလန်းချောင်းရောင်ရမ်းတာတွေပြီးရင်ဒီဥလန်းချောင်းပျက်စီးတာတွေနဲ့ဥမချေကင်ဆာကိုဖြစ်စေတာဖြစ်ပါတယ်အဲ့အတွက်ကျမတို့အကင်တွေကိုရှော့စားပါဖြစ်နိုင်တော့ရှောင်ပါပေါ့နော်ဒါကတော့ဒီဥမချေကင်ဆာဖြစ်ပွားစေတဲ့၄ခုမြောက်အစားအစာဖြစ်ပါတယ်နောက်ထပ်ဥမချေကင်ဆာဖြစ်ပွားစေတဲ့၅ခုမြောက်အစားအစာကြတော့ဒီချိုပါတဲ့အစားအစာတွေတကြားပါတဲ့အစားအစာတွေပါအဲ့တော့တကြားပါတဲ့အစားအစာတွေအချိုပါတဲ့အစားအစာတွေဆိုလို့ရှိရင်ကျမတို့ကဒီတကြားကိုယ်တိုင်အပြင်တကြားနဲ့လှုပ်ထားတဲ့မုန့်တွေချိုတဲ့မုန့်တွေအဲ့ဒီအပြင်ကိုအချိုရည်တွေပေါ့ energy drink တွေဆိုဒါတွေ gas ပါတဲ့အချိုရည်တွေအားလုံးကဆိုလို့ရှိရင်လေကျမတို့ဥလန်းချောင်းပြဿနာပေးနိုင်တဲ့ဥမချေကင်ဆာဖြစ်စေပါတယ်တကြားကဘာဖြစ်လို့ဥမချေကင်ဆာဖြစ်စေတာလဲဆိုရင်တကြားကယောဂပိုးတွေပေါက်ဖွားစေနိုင်တဲ့တတိရှိပါတယ်အဲ့အတွက်ဥလန်းချောင်းထဲမှာယောဂပိုးတွေပေါက်ဖွားစေနိုင်တယ်အဲ့အတွက်ဥလန်းချောင်းရောင်ရမ်းတာတွေဖြစ်ပေါ်စေနိုင်ပြီးတော့အဲ့ဒီတကြားပါတဲ့အစားအစာတွေကဆိုရင်ကျမတို့ဥမချေကင်ဆာဖြစ်ဖို့အတွက်အားပေးမှာဖြစ်ပါတယ်ပြီးတော့အချိုတွေကဆိုရင်ကျမတို့အဝလွန်နိုင်တဲ့အဆီများနိုင်ပါတယ်အဲ့အတွက်အဝလွန်တာတွေအဆီများတာတွေကလည်းဥလန်းချောင်းကိုဒုက္ခပေးတာဖြစ်တဲ့အတွက်ဒီအချိုများတဲ့အစားအစာတွေတကြားပါဝင်မှုများတဲ့အစားအစာတွေကဆိုလို့ရှိရင်လည်းဥမချေကင်ဆာဖြစ်ပွားစေနိုင်မှာပဲဖြစ်ပါတယ်ဒါက၅ခုမြောက်အစားအစာပါနောက်ထပ်ဥမချေကင်ဆာဖြစ်ပွားခြင်းနိုင်တဲ့6ခုမြောက်အစားအစာပေါ့နော်အစားအစာလို့ပြောတာထက်ဆိုင်ရင်အစားအတောက်ပေါ့အဲ့ဒါအရက်ဖြစ်ပါတယ်အဲ့တော့ဥမချေကင်ဆာကိုအရက်ကဖြစ်ပွားစေနိုင်တာဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ ethanol လို့ခေါ်တဲ့ဒီ alcohol ထဲမှာပါတဲ့ဓာတ်ပေါင်းတစ်ခုပေါ့နော်အဲ့ဒီ ethanol ဓာတ်ကဆိုလို့ရှိရင်ဥလန်းချောင်းထဲမှာဖြိုခွဲလိုက်တဲ့အချိန်မှာကျမတို့ကဒီဥလန်းချောင်းရဲ့နေရံတွေကိုအစိတ်အတောက်ဖြစ်စေနိုင်တဲ့ chemical တွေအဖြစ်ပြောင်းသွားလို့ဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ရေရှည်အရက်အလွန်ကြုံတောက်သုံးတဲ့လူတွေမှာဆိုရင်လည်းဥမချေကင်ဆာဖြစ်ပွားနိုင်တဲ့အကြောင်းရင်းတွေဖြစ်လာမှာဖြစ်ပါတယ်အဲ့အတွက်အရက်ကိုအလွန်အကျွံမတောက်ဖဲနဲ့တော်သိမ့်ုံပဲတောက်တဲ့တယ်ပေါ့နော်တော်သိမ့်ုံပဲဆိုတာတနေ့ကိုအမျိုးသားဆိုရင်2ခွက်အမျိုးသမီးဆိုရင်1ခွက်ထပ်ပို့ပြီးတော့မတောက်တဲ့မှာဘူးအဲ့ဒီခွက်အရေအတွက်ကအမေရိကန် CDC ကသတ်မှတ်ထားတာဆိုလို့ရှိရင်
ကျမအရင်ဗီဒီယိုတွေမှာပြောခဲ့တဲ့အတိုင်းပဲ alcohol% ပေါ်မူတည်တယ်ပေါ့ alcohol% အရင်များတဲ့ 40% အထက်အရက်တွေမှာဆိုရင်တော့ဒီတစ်ခွက်ဆိုတာကိုကျမတို့က35cc နဲ့တတ်မှတ်ပြီးတော့ဒီ wine လိုမျိုး alcohol% 12% လောက်ပါတဲ့အရာတွေဆိုလို့ရှိရင်တော့တစ်ခွက်ဆိုတာကို 150cc နဲ့တတ်မှတ်ပါတယ်နောက်ထပ်ဒီဘီယာလိုမျိုး alcohol% အနည်းဆုံးပေါ့ 4% 5% လောက်ဆိုရင်တော့ဒီကျမတို့က 300cc လောက်ကိုတစ်ခွက်လို့သတ်မှတ်ပါတယ်အဲ့အတွက်အမျိုးသမီးတွေမှာဆိုလို့ရှိရင်တစ်နေ့ကိုတစ်ခွက်ထပ်ပို့ပြီးတော့မတောက်ပါနဲ့အမျိုးသားတွေမှာဆိုလို့ရှိရင်တစ်နေ့ကိုနှစ်ခွက်ထပ်ပို့မတောက်ပါနဲ့ပေါ့ဒီတစ်ခွက်ရဲ့သတ်မှတ်ချက်ကတော့ကျမခုနပြောတဲ့ alcohol% ပါတဲ့အပြင်အနည်းပေါ်မူတည်ပြီးတော့ဒီသူရဲ့တောင်းသုံးနိုင်တဲ့ cc ပေါ့နော်မီလီလီတာပမာဏတွေကွာခြားသွားမှာဖြစ်ပါတယ်အဲ့တော့ဒီအရက်ကိုအလွန်ကြောင့်တောက်သုံးခြင်းရဆိုလို့ရှိရင်လေဒီကျမတို့ရဲ့ဦးလန်းကြောင့်ဒုက္ခပေးနိုင်ပြီးတော့ဥမကြေကင်ဆာကိုဖြစ်ပွားစေနိုင်မှာဖြစ်ပါတယ်ဒါကတော့ဥမကြေကင်ဆာဖြစ်ပွားစေမယ့်အစားအစာပေါ့နော်6မျိုးဖြစ်ပါတယ်ဒီအစားအစာ6မျိုးကတစ်ချိန်တစ်ခါတည်းသို့မဟုတ်ဒီတစ်ခါတလေစားပြည့်ုံနဲ့ဥမကြေကင်ဆာတန်းဖြစ်သွားမှာမဟုတ်ပါဘူးတော်ကြကျွန်မကဒီစိတ်တန်ရာတွေပြိမိနေမှာဆိုလို့ပေါ့နော်ဥမာငါမနေ့ကအာလူချောင်းကြောင့်စားမိသွားပြီးဆိုတာတစ်ခွက်တောက်လိုက်တာပဲငါဥမကြေကင်ဆာဖြစ်နေပြီလားမသိပါဘူးစသဖြင့်စိတ်တန်ရာတွေဖြစ်မှာဆိုလို့ကျွန်မကထပ်ပြီးတော့နောက်ကအကြောင်းလေးကိုထပ်ပြီးပြောပြပေးချင်ပါတယ်တကယ်တော့ဒီအစားအစာတွေကိုတစ်ချိန်တစ်ခါပဲစားမိရုံဒါမှမဟုတ်တစ်လတစ်ခါလောက်တစ်နှစ်တစ်ခါလောက်စသဖြင့်အချိန်ရင်နဲ့စားမိသူတွေကတော့ဒီဖြစ်ပွားနိုင်မှုရာခိုင်နှုန်းအနေရတော့တော်တော်လေးကိုနည်းပါပါတယ်အဓိကကဒီပြင်ပကထိတွေ့မိတဲ့အရာတွေဓာတ်ပစ္စည်းတွေသို့မဟုတ်အစားအစာတွေကြောင့်ကျွန်မတို့ကကင်ဆာဖြစ်ပွားနိုင်မှုဆိုတာကဘယ်ပေါ်မှာမူတည်လဲဆိုရင်သူကဒီအရာတွေကိုဘယ်လောက်ကြာထိတွေ့ထားတာလဲပြီးတော့ဘယ်လောက်အကျဉ်းရည်များထိတွေ့လဲပြီးရင်တစ်ခါထိတွေ့ရင်ဘယ်လောက်ပမာဏများလဲဆိုတဲ့ပေါ်မှာမူတည်ပါတယ်အဲ့အတွက်ပြောချင်တာကတော့ဒီအစားအစာတွေကိုပေါ့နော်ကျွန်မတို့ကဘယ်လောက်ကြာစားခဲ့တယ်လေတစ်ခါစားရင်အများကြီးစားတာလားနေ့တိုင်းစားတာလားအကျဉ်းအရေးအတွက်စသဖြင့်အဲ့ဒီပေါ်မူတည်ပါသေးတယ်အဲ့အတွက်လွန်ရောကြုံရောအလွန်အကျွံအယမ်းမစားဖို့ကျွန်မသတိပေးချင်ပါတယ်အယမ်းမရှောင်နိုင်ဘူးဆိုလို့ရှိရင်တော့တစ်လမှာတစ်ခါလောက်စားတာမျိုးစသဖြင့်စားရင်လည်းနည်းနည်းလေးစားတာမျိုးလုပ်သင့်ပါတယ်အဲ့ဒါဆိုရင်တော့ကျွန်မတို့ကဥမကြေကင်ဆာဖြစ်ပွားနိုင်တဲ့အန္တရာယ်တွေကို short ချနိုင်ပြီးသားဖြစ်ပါလိမ့်မယ်နောက်ဆုံးတစ်ခုပြောချင်တာကခုနကတော့အစားအစာ6မျိုးပေါ့နော်အစားအစာနဲ့ပတ်သက်လို့ဦးလန်းချောင်းနဲ့ဓာတ်ရိုက်ထိတွေ့ရတဲ့အစားအစာတွေအကြောင်းကိုကျွန်မပြောသွားတာဖြစ်ပါတယ်ပြီးတော့ဥမကြေကင်ဆာဖြစ်ပွားနိုင်တဲ့နောက်ထပ်ရေရှည်မလုပ်တဲ့အကျင့်တစ်ခုလည်းရှိပါသေးတယ်အဲ့ဒါဆက်လက်တောက်တာပါဆက်လက်တောက်တာဆိုလို့ရှိရင်လည်းဒီဆက်လက်မှာပါတဲ့ဓာတ်ငွေတွေကကျမတို့ရဲ့ဦးလန်းချောင်းကိုပျက်စီးစေပြီးတော့ဥမကြေကင်ဆာဖြစ်ပွားဖို့အတွက်ဒီအားပေးပါတယ်အဲ့အတွက်ဆက်လက်တောက်တာတော့လုံးဝရှောင်ကျဉ်ရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဆက်လက်ကကျမတို့ရဲ့ကျန်းမာရေး overall ပေါ့အလုံးစုံကိုပျက်စီးစေမှာဖြစ်တယ်အဲ့အတွက်ဆက်လက်တောက်တာကိုရှောင်ပါပြီးရင်နောက်တစ်ခုကကြတော့ဝင်းချုပ်တာကိုရှောင်ပါဝင်းအရန်ချုပ်တတ်တဲ့လူတွေဒီကြာရှည်ဝင်းနေတဲ့ဦးလန်းချောင်းမှာပိတ်မိနေတဲ့လူတွေကဆိုရင်ဒီဦးလန်းချောင်းရောင်ရမ်းတာတွေဒီဆက်မျက်လုံးခန္ဓာဆက်မျက်လုံးပိတ်မိတာအဲ့နောက်ကနေတစ်ဆင့်ဥမကြေကင်ဆာဖြစ်နိုင်ပါတယ်အဲ့အတွက်ဝင်းအရန်ချုပ်တာတွေကိုလည်းတတိထားပါဝင်းချုပ်တာအတွက်ဆိုရင်တော့ကျွန်မဝင်းချုပ်ခြင်းကိုကောက်ွယ်ပြီးရနည်းလမ်းတွေကိုပြောတဲ့ဗီဒီယိုလေးကိုကြည့်လို့ရပါတယ်ဒီဗီဒီယိုရဲ့အောက်မှာလည်းကျွန်မ link လေးချပေးထားပါမယ်ဟုတ်ပါပြီဒါကတော့ကျွန်မဒီနေ့ပြောချင်တဲ့ဥမကြေကင်ဆာဖြစ်ပွားစေတဲ့အစားအစာ6မျိုးဖြစ်ပါတယ်ဒီဗီဒီယိုလေးကလေအကျိုးတစ်ခုခုရသွားမယ်လို့ကျွန်မမျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မရဲ့နောက်ဗီဒီယိုလေးတွေမှာပြန်တွေ့ပါမယ်နော်